မင်္ဂလာပါဗျာအားလုံးချမ်းသာကိုစိတ်မြဲပါစေเนาะကျွန်တော်ဒီကုမ္ပဏီတစ်ခုစထောင်မဲ့သူတို့အဲဖုန်းဆိုင်စဖွင့်မဲ့သူတို့လုပ်ငန်းရုံတစ်ခုစဖွင့်မဲ့သူတို့ဝန်ထမ်းလေးတွေနဲ့လုပ်လုပ်ရမဲ့သူတွေအတွက်ကျွန်တော်အကြံကောင်းဉာဏ်ကောင်းတွေတစ်ခုပေးပါစီကျွန်တော်တို့ထက်ကျွမ်းကျင်သိမြင်ပြီးသားလူတော့မဆိုလိုပါဘူးเนาะအဲအဲ့တော့ကျွန်တော်လုပ်ငန်းကားထုတ်လုပ်ရေးလုပ်တုန်းကကျွန်တော်စတိန်လက်စ်ဒီဇိုင်းဖွင့်တုန်းကကားရှိုးတုန်းလုပ်တုန်းကကျွန်တော်တွေ့ကြုံခဲ့ရတဲ့အတွေ့အကြုံလေးကိုကျွန်တော်မျှဝေပါစီကျွန်တော်လုပ်ငန်းလုပ်တဲ့အခါမှာဟိုကျွန်တော်တို့အနေနဲ့ကျွန်တော်တို့လုပ်ငန်းကတော့ကာဘိုဒီပညာဟိုစတိန်လက်စ်ဒီပညာကားထုတ်လုပ်တဲ့ပညာဆိုတော့အဲ့ပညာရဲ့ပိုင်းတွေကျတော့ကျွန်တော်တို့အပြင်မှာသင်တန်းအနေနဲ့ဟိုပို့ချထားတာတွေမရှိတော့ဝန်ထမ်းတွေခေါ်တဲ့အခါမှာအဲကျွန်တော်တို့ကဝန်ထမ်းမြို့သမီးပိုင်းမှာပဲခက်ခဲဖြစ်တာပါမြို့သားပိုင်းမှာတော့ခက်ခဲတင်မဖြစ်ဘူးကျွန်တော်စီမှာဟို၄-၅နှစ်ကိုနေပြီးမှကလေးတွေအားဒါလုပ်ငန်းလုပ်တတ်ကြတာဒီကျွန်တော်တို့လုပ်ငန်းတွေရတာပညာနဲ့ပတ်သက်တဲ့လုပ်ငန်းတွေဆိုတော့အဲ့ပိုင်းကတော့ခက်ခဲမှုမရှိဘူးဒီစီရင်ကိုင်းတွေတို့အယောင်စီမတွေတို့အဲ့လိုမျိုးလေးတွေပိုင်းလေးတွေအဲခက်ခဲလေးတွေကြတော့ကြုံတွေ့ရတယ်အဲ့ကကြတော့ကျွန်တော်တို့ကားနဲ့ပတ်သက်ပြီးသူကစီရင်ရဲ့ပတ်သက်ပြီးနာမည်တွေတည်အောင်အမျိုးမျိုးတွေတည်အောင်ဒါဘယ်ကားဘယ်ပစ္စည်းဒါ original ဒါဂျပန်ဒါတရုတ်အဲ့လိုတွေသင်ပေးရတာနဲ့အချိန်တစ်ခုကကျွန်တော်တို့10လသို့မဟုတ်ကျွန်တော်တို့ဆယ်လတစ်နှစ်ဝန်းကျင်တော့ကြီးကြာတယ်ပေါ့ဗျာအဲ့လောက်ကြာပြီဆိုမှဒီဝန်ထမ်းလေးဟာကျွန်တော်တို့လုပ်ယူနေမှာဘောင်းဝင်စွာသူ့ရဲ့လုပ်ငန်းကြိုးခံစားခွင့်ကျွန်တော်တို့ကရတာပေါ့နော်အဲ့လိုမျိုးဆိုတော့ရံခါရံခါကြတော့အဲ့လိုဝန်ထမ်းလေးတွေဟာကိုတင်ပေးထားတယ်ကိုကချိန်ယူပြီးတင်ပေးထားတယ်10နှစ်အဲ10လအဲ10လတစ်နှစ်အဲ့လိုမျိုးချိန်ပြီးတင်ပေးထားပြီးမှသူတို့လေးတွေကလုပ်ငန်းလေးစလုပ်နိုင်ပြီဆိုမှထွက်သွားတဲ့ခါတွေရှိတယ်အဲ့ခါကျတော့ဘာဖြစ်သွားလဲဆိုတော့လုပ်ငန်းရှင်ကအချိန်လေးပေးထားရတယ်အချိန်တွေတခုလည်းရောက်ပြီဆိုမှထွက်သွားတော့စိတ်ထဲမကောင်းဖြစ်ရပြန်ရောဒေါသတွေထွက်ရပြန်ရောအဲထွက်မယ်ဆိုရင်လည်းကြိုတင်တီးမပေးဘူးတပတ်လောက်နေမှ9000လောက်နေ3000လောက်နေမှတစ်ခါတစ်ခါတိုင်းထွက်သွားတာမလာတော့တာမျိုးရှိတဲ့ခါကျလုပ်ငန်းရှင်ဘက်ကစိတ်ဆိုးကြတာပေါ့နော်ကျွန်တော်အဲ့လိုမျိုးလေးတွေကြုံရတဲ့ခါကျကျွန်တော်ဘယ်လိုလုပ်ရမလဲဆိုပြီးကျွန်တော်စဉ်းစားတော့အော်ဟာသူများတွေလုပ်တယ်လို့လုံးဝမလားသူများတွေကဟိုစာချုပ်တွေချုပ်ကြတယ်ဟိုမနေတော့ဘူးဆိုရင်3လကျော်ပြီးတော့ကျွန်တော်တို့အသိပေးရတယ်ဟိုကျွန်တော်တို့လုပ်ငန်းရှင်ဘက်ကလုပ်ထုတ်မယ်ဆိုရင်ကျွန်တော်တို့3လသာပြီးပြီးမှလုပ်ထုတ်ရတယ်အဲ့လိုမျိုးလေးတွေရှိတယ်စအလုပ်စခန့်ပြီးဆို3လစခန့်3လဆိုပြီးခန့်ကြတယ်အဲ့လိုမျိုးသွားမလားဆိုနောက်ပိုင်းကျွန်တော်မဖြစ်သေးဘူးလုပ်ငန်းကကြီးနေပြီဝန်ထမ်းလေးတွေမြဲဖို့လိုနေပြီဆိုပြီးကျွန်တော်ထပ်ကျွမ်းကျင်နဲ့ကျွန်တော်အားကိုးရတယ်ကျွန်တော်ဟီးရိုးရှိပါတယ်စနေကောင်အိမ်ဆော့ပစ္စည်းဆိုင်ပိုင်ရှင်ကိုကြီးသိန်းဟန်စီကျွန်တော်သွားတယ်ကိုကြီးညီလေးကိုဒီဟာလေးဘယ်လိုဆောင်ရမလဲပြောပါဦးကိုကြီးဝန်ထမ်းလေးဘယ်လိုထိန်းထားတာတော့ကျွန်တော်ဝန်ထမ်းလေးတွေကအဲ့လို10လောက်နေတစ်နှစ်လောက်နေထွက်သွားတယ်ကိုကြီးဟာကျွန်တော်အဲ့ကြတော့လုပ်ငန်းတွေကလူကပြန်ပြန်ခေါ်ရတာနဲ့ဟိုတရင်စားနဲ့ထည့်ပြီးကြောင်ညာခေါ်ရတာနဲ့အလုပ်ထိရှုပ်တယ်မပြီးနိုင်ဘူးပြီးရင်ပြန်သင်ပေးရတာလောက်ကမလဲပတ်ဘူးဆိုတော့ငါညီကြီးတဲ့ကိုကြီးမင်းကိုပြောပြမယ်တဲ့အဲ့လိုဆိုရင်တဲ့ဟိုမင်းအခုဘယ်လိုပုံစံလုပ်ချင်တာတော့နဲ့ကျွန်တော်သူများတွေလိုပဲကျွန်တော်အဲ့လိုစံခန့်3လခန့်လုပ်ထွက်မယ်ဆိုရင်3လကျူပြောအဲကျွန်တော်ထုတ်မယ်ဆိုရင်လည်းအာ3လစာကျူပေးပြီးအဲ့လိုသွားမလားဆိုတော့ကျွန်တော်စဉ်းစားတော့မင်းအဲ့ဒါမကောင်းဘူးတဲ့အကျိုးရှိဘူးတဲ့မင်းစီမှာမပြောတဲ့ဝန်ထမ်းကိုတဲ့မင်း3လမပြောနဲ့3ရက်လည်းမင်းအတွက်အကျိုးရှိဘူးတဲ့သူကလည်းမင်းစီမှာမပြောသေးတဲ့လုပ်ငန်းကိုကောင်းကောင်းမွန်မွန်မလုပ်တော့ဘူးတဲ့မင်းကလည်းတဲ့သူ့ကိုလစာပေးထားပြီးမင်းကအကျိုးခံစားခွင့်မရဘူးတဲ့အဲ့တော့မင်းမနေချင်တဲ့သူတော့မင်းအဲ့လိုမျိုးပုံစံနဲ့မဆက်ဆံနဲ့တဲ့အဓိကတော့တဲ့ဝန်ထမ်းကိုဆက်ဆံတဲ့ခါမှာတဲ့ဝန်ထမ်းမြဲဖို့အဓိကတော့ချက်ကတော့တဲ့မေတ္တာတရားနဲ့ဆက်ဆံရမယ်တဲ့ဟာတူကြီးကအဲ့လိုကျွန်တော်ပြောတာဗျာကျွန်တော်အဲ့ချက်မှာဟုတ်ခဲ့ဘူးမေတ္တာနဲ့ဘယ်လိုပုံစံနဲ့ဆက်ဆံတော့အခုသင်ပေးပါအောင်ဆိုတော့ငါညီတဲ့ဝန်ထမ်းဆိုတာကွာတဲ့မိသားစုနဲ့ပတ်သက်ပြီးကျန်းမာရေးနဲ့ပတ်သက်ပြီးခက်ခဲလေးတွေရှိနိုင်တယ်တဲ့သူ့ရဲ့ကိုယ်ရေးကိုယ်တိုင်နဲ့ပတ်သက်ပြီးလည်းခက်ခဲလေးတွေရှိနိုင်တယ်သူ့ကျန်းမာရေးမဟုတ်ရင်တော့သူ့မိသားစုရဲ့ခက်ခဲလေးတွေအများကြီးရှိနိုင်တယ်အဲ့ကြရင်မင်းငွေလိုငွေဟိုကြောင်မြင့်မြင့်နဲ့မင်းကူညီပေးနိုင်မယ်တဲ့အဲမင်းမှာဝန်ထမ်း50လောက်ရှိတယ်ထားအောင်တဲ့မင်းဝန်ထမ်း49ယောက်မသိအောင်ပေးတင်ပေးရမှာကွာပတ်စံကူတင်ကူရမှာတဲ့ငွေကူတင်ကူရမှာကားကူတင်လည်းကူရမှာအဲ့လိုမဟုတ်ဘူးလားအကုန်လုံးသိအောင်ပြောပြီးမှလည်းပေးတင်ပေးရမှာတဲ့အဲ့တော့သိတယ်လို့တမျိုးမသိတယ်လို့တမျိုးလိုရင်လိုအပ်တယ်လို့ဆောင်ရွက်ရမှာတဲ့ဘာလို့လုံးဆိုတော့တဲ့ဒါတိုင်းနိုင်ရွတ်မင်းအဲ့လိုမျိုးကူညီမှသာလျင်တဲ့မင်းကသူတို့ပုံမှာမိသားစုရှိစိတ်သူတို့ပုံမှာမိသားစုစိတ်ရှိမှမင်းပုံမှာလည်းသူတို့ကမိသားစုစိတ်နဲ့အော်ငါတို့ဆရာငါတို့ပုံမှာတမိုးထားတယ်စေတနာထားတယ်အဲ့ဒါမှလည်းငါတို့ပုံမှာကောင်းကျိုးပေးရမယ်ဆိုသူကတိလာกว่า
အဲ့တော့နမုတ်ဆိုရင်တဲ့မင်းလုံသမားလို့စိတ်ထားပြီးတော့တနစ်တာတနစ်တာပြီးသွားမှာပေါ့တဲ့အဲ့လိုစိတ်နဲ့မရဘူးတဲ့မေတ္တာနဲ့ဆက်ဆံပါတဲ့မေတ္တာတည်တာအကောင်ဆုံးဆိုတော့ဟာကျွန်တော်ကြိုးစားပြီးကျင့်သုံးပါမယ်ကိုလို့ဒါတော့လုံခဲ့တဲ့ကျွန်တော်15နှစ်လောက်ကကျင့်သုံးခဲ့တာပါအဲ့တော့ကျွန်တော်လုံခဲ့တဲ့15နှစ်လောက်ကဝန်ထမ်းလေးတွေကိုကျွန်တော်ယနေ့ချိန်ထိကျွန်တော်စီမှာဝန်ထမ်းမြဲသွားတဲ့အကြောင်းအရာအဲ့တော့ချက်လေးပါပဲအဲ့တော့ဝန်ထမ်းလေးတွေမှာကားတုံးလို့ရဆိုရင်ကားတုံးခြင်းနဲ့ဆိုယူသွားကားတုံးပေးလိုက်ဆံငယ်တုံးလို့ခြင်းနဲ့ဆိုလည်းယူသွားလိုက်ပေးလိုက်အဲ့လိုမျိုးသူတို့မိသားစုနဲ့ပတ်သက်ပြီးချမ်းမာရေးပါဆိုအလိုရင်သွားတုံးလိုက်ငွေကြေးခက်ခဲရှိတဲ့သူလှုပ်ပေးလိုက်ကလေးမီးပွားတဲ့ဆိုရင်လည်းထောက်ပံ့ပေးလိုက်ဒီလိုလေးတွေဆံလေးကျွန်တော်တို့ထောက်ပံ့တယ်ကလေးလေးတွေကျွန်တော်တို့ကျောင်းစင်လေးတွေရင်းနှီးတော့ပို့ထောက်ပံ့နိုင်တယ်အခုကာလတွေမှာတော့ကျွန်တော်တို့နည်းနည်းနည်းပါပြီပေါ့နော်နိုင်ငံရေးနဲ့ကျွန်တော်တို့ဒီကိုဗစ်ကာလနဲ့ပေါင်းတာတဲ့ခါမှာကျွန်တော်တို့အကြက်တဲလေးတွေရှိတော့ကလေးလေးကျောင်းထားပေးနိုင်တယ်မလုပ်ပေးနိုင်ဘူးပေါ့နော်အဲ့တော့ပြောလို့ဒါကတော့ဟိုဝန်ထမ်းကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်တဲ့ဝန်ထမ်းတွေကိုမေတ္တာနဲ့ဆက်ဆံမှအကြီးပွားမှုရှိတယ်။ဟိုကိုယ်လည်းကြီးပွားသူလည်းကြီးပွား။အဲ့တော့ကျွန်တော်စီမှာ MZ Group လို့ကျွန်တော်နာမည်ပေးထားတာကျွန်တော် MZ ဆိုတာကျွန်တော် MZ ကကျွန်တော်မင်းစော်ပါဗျာ။ Group ဆိုတာကတော့ကျွန်တော်ဝန်ထမ်းနေနဲ့ကျွန်တော်တို့က Group ကြီးတစ်ခုပါလို့ Share ရှင်နေနဲ့လောက်တာလို့ Group မဟုတ်ဘူးပေါ့နော်။ကျွန်တော်တို့ဟိုတူတလုံး ग्वा တစ်ချောင်းကျွန်တော်တို့ကြောက်ဆက်တလုံးမော်တာတလုံးကလေးကကျွန်တော်ကဒါ AMZ group ပဲလေမင်းစုံညီညီများကားပေါ်ဒီလုပ်ငန်းနဲ့စပြီးတော့ကျွန်တော်ဟိုကားထုတ်ရေးကုမ္ပဏီလောက်တော့ကျွန်တော် group ဖွဲ့လိုက်တယ် group ဆိုတာဒါကျွန်တော်ညီလေးတွေနဲ့ကျွန်တော်ရဲ့တပည့်လေးတွေနဲ့ဒါကျွန်တော်တို့ကအားလုံးဟာ group အကျိုးတူစည်းဝါးပဲသူတို့လည်းသူတို့ရဲ့တနေ့တာစာဝတ်နေရေးကိုကျွန်တော်တို့လုပ်ရုံမှာဖြည့်ရှင်ရတယ်ကျွန်တော်လည်းကျွန်တော်တို့စာဝတ်နေရေးကျွန်တော်လုပ်ရုံမှာဖြည့်ရှင်ရတယ်အဲ့တော့ငါညီတို့ရာမင်းတို့ကလည်းမင်းတို့ရဲ့စာဝတ်နေရေးကိုဒီလုပ်ရုံကြီးမှာတို့ AMZ group မှာဖြည့်ရှင်ကြတယ်လို့ဆရာတို့ကလည်းကွာငွေရင်းထားတဲ့ပုံမှာငွေနဲ့ပတ်သက်တဲ့အကျိုးစီးပွားလေးလည်းရချင်တယ်ဆရာတို့ကိုကိုတိုင်ဝင်ပြီးလောရတဲ့အကျိုးစီးပွားလေးလည်းရချင်တယ်အဲ့တော့တို့တွေအကျိုးတူစီးပွားဒီမှာပဲတူတူလောက်ကြတဲ့ခါမှာအားလုံးဟာမေတ္တာစေတနာနဲ့ကိုယ့်ရဲ့လုပ်ငန်းလို့ဆက်ဆံပြုစုနေထိုင်ကြရမယ်ဒီလုပ်ရုံကြီးအကျိုးစီးပွားဖြစ်ဖို့အတွက်အားလုံးနဲ့သက်ဆိုင်နေအကြောင်းတို့တွေတူတူမိသားစုစိတ်နဲ့လောက်ကြရမယ်ဆိုကျွန်တော်တို့အဲ့လိုပဲဖြစ်တဲ့ခါကျတော့ယနေ့ချိန်ဒီဝန်ထမ်းလေးတွေကမြဲပါတယ်ကျွန်တော်စီမှာဟိုမမြဲတဲ့သူနေပါတယ်စိုင်းထောင်ဆရာဖြစ်တဲ့အဆင့်ကြမှာစိုင်းခွဲထွက်သွားတဲ့သူများပါတယ်ကြောင်းကြီးကြောင်းငယ်နဲ့နည်းနည်းချင်းချင်းပဲထွက်ကြပါတယ်ဒါမိန်းကလေးတွေဟိုရောင်းဝန်ထမ်းမိုင်းလေးတွေဟိုစင်းကင်ဝန်ထမ်းမိုင်းလေးတွေဆိုရင်ထွက်တာမရှိတော့ပါပဲမြဲပါတယ်ဘာလို့လဲဆိုတော့လာစာပူရလို့လည်းမဟုတ်ပါဘူးကျွန်တော်ဒီမှာမေတ္တာစေတနာနဲ့တူတူဟွာဆရာနဲ့တူတူကျူတူစီပွားလောက်ရတယ်လို့တို့တွေကလွတ်လပ်ပိုင်ခွင့်ရှိတယ်ဧည့်သည်ကိုကိုကိုတိုင်းရောင်းချခွင့်ရှိတယ်ကိုကိုတိုင်းပြောခွင့်ရှိတယ်ကိုယ်တော်မှာဆင်းမှတ်ပြီးပြီးသွားတဲ့ဘဝမဟုတ်ဘူးတိုးတက်မှုရှိတယ်အားလုံးနဲ့ရင်းနှီးမှုရှိတယ်တို့ကအဲ့တော့တို့အလူတန်းဖိတ်မယ်ဆိုရင်တော့တို့ကမိတ်ဆွေပေါင်းစင်တွေရှိတယ်ပေါ့နော်တို့ရဲ့ဟိုအကျိုးစီးပွားတို့ဘာလုပ်ငန်းမဲ့လုပ်လို့ကိုယ်တိုင်လုပ်ထားတဲ့အတွက်ကိုယ်တိုင်ဆိုင်ထောင်နိုင်လို့ရတယ်ဒီလုပ်ငန်းမဟုတ်တော့ဘာဆိုင်မဲ့ဖို့မဲ့ကုန်စုံဆိုင်မဲ့ဖို့မဲ့ဈေးရောက်တက်သွားတယ်ဒါကြောင့်မလို့ဝင်းတူဝင်းဖြစ်ဖို့အတွက်ကျွန်တော်တို့တွေကဟိုတို့တိုးတက်ဖို့အတွက်ကျွန်တော်တို့ကခွင့်လန်းတွေပေးပြီးတော့ကျွန်တော်တို့ကနေရာပေးပြီးတော့ဆက်ဆံပြီးတော့လောက်ကင်ရမယ်ပြီးရင်သူတို့ရဲ့အကျိုးစီးပွားကိုလည်းကြည့်ပေးတာမယ်ကိုလည်းကျိုးရှိသူလည်းကျိုးရှိနှစ်ဦးနှစ်ဖက်ကျိုးရှိလည်းဆက်ဆံပြောဆိုနေထိုင်ကြရမယ်အဲ့ဒါမှသာလဲဝန်ထမ်းမြင်မယ်လို့ကျွန်တော်ဒီနေရာမှာဒီစကားလေးပြောလိုပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဟိုဝန်ထမ်းမြင်ခြင်းမမြင်ခြင်းဟာဟိုကျွန်တော်တို့ပြည်တင်ပေးတဲ့လာစာလည်းလိုအပ်ပါတယ်ခင်ဗျာဟိုတင်းတင်းလျောက်ပတ်တဲ့လာစာလေးတွေကိုပြီးပြီးတော့မှကျွေးတင်ကြည့်လိုက်တဲ့အစားအစာလေးတွေကိုကျွေးပြီးတော့မှကျွန်တော်တို့ဒါခံနေအောင်လုပ်ရပါတယ်ဟိုတချို့အလူတန်းတွေအပြင်မှာကြီးကြီးမားမားလုပ်တယ်ဝန်ထမ်းလာစားနေတယ်ပြီးတော့လူတန်းတွေအပြင်မှာလုပ်တယ်တော်တော်ကြီးကိုများများဆက်ဆက်လုပ်ပါတယ်ဝန်ထမ်းတွေကိုကြွေတာပေးတာနေတဲ့ခါကျရင်လည်းမမြဲနိုင်ပါဘူးဒါလေးတွေလည်း 2Q ဆိုင်မှာဝန်ထမ်းတွေကိုပေးနေတာကုသိုလ်ရပါတယ်ကြွေနေတာကုသိုလ်ရပါတယ်အဲ့တော့ကုသိုလ်ဒီထားတဲ့မိမိစိတ်ထဲမှာယောနိတော်မနတိကာရနှလုံးသွင်းခြင်းမှန်မှန်ကန်နှလုံးသွင်းခြင်းပေါ်မှာပဲမူတည်တာပါအဲ့ဒါကြောင့်မလို့ကိုယ်တပည့်လေးတွေစားတာကိုယ်တော်ပဲလေးကိုကျွေးရတာလည်းပဲကုသိုလ်ဖြစ်ပါတယ်အဲဒါကြောင့်မလို့ကိုယ်နဲ့နေ့စဉ်ဖြတ်တန်းနေရတဲ့ဝန်ထမ်းတွေသူတို့လည်းကြိုးစီပါကိုယ်လည်းကြိုးစီပါရှိဖို့အတွက်ဝန်ထမ်းလေးတွေနဲ့ကိုယ်တွေနဲ့တားဆရာမျှနေဖို့အတွက်ကတော့မေတ္တာတရားနဲ့ဆက်ဆံရမယ်လို့ကျွန်တော်ပြောလိုပါတယ်အလုံးဆိုင်ထောင်ရတဲ့သူတွေကုမ္ပဏီထောင်ရတဲ့သူတွေအလုံးဝန်ထမ်းတွေနဲ့ကြိုးတူစီပါလုပ်ကြတဲ့သူတွေအတွက်ကျွန်တော်မေတ္တာစကားလေးပါလိုက်ပါတယ်အလုံးစိတ်ချမ်းသာခြင်းကိုယ်ကျေးဇူးပါခြင်းနဲ့ပြည့်စုံပါစေခင်ဗျာ